Hello Disney တော့ထဲတော့ကပါဒီနေ့မှာတော့ no contact သမားတွေပေါ့နော်အဆက်အသွယ်မရှိတဲ့လူတွေအတွက် pick up reading လေးတစ်ခုလုပ်ပေးချင်ပါတယ် reading လေးရဲ့ခေါင်းစဉ်ကသူငါ့ကိုတကယ်ပဲလက်လွတ်လိုက်ပြီလားပြန်လာဖို့ရောရှိလားဆိုရင်ခေါင်းစဉ်နဲ့ပါ Pine 1 Pine 2 Pine 3ဆိုပြီးတော့ရှိပါမယ်ဒီဗီဒီယိုလေးကိုခဏ pause လုပ်ပြီးတော့ Pine လေးတွေကိုရွေးလိုက်ပါပြီးရင်တော့ Pine 1ကိုစကြမယ်နော်ဖိုင်းဝမ်းရဲ့တစ်ဖက်လူကလေအခုချိန်မှာသူကနှလုံးသားထက်အုံနောက်ကိုဦးစားပေးပြီးတော့ဆုံးမချက်ချတာပဲပေါ့နော်သူကကိုယ့်ကိုလက်လွတ်လိုက်ပြီလားဆိုရဲမေကွန်အတွက်သူကတက်သားဖို့တော့စူးစမ်းနေတယ်ခံစားချက်တွေရှိသေးလားဆိုရင်တော့ရှိသေးတယ်ဒါပေမဲ့ခုချိန်မှာတော့သူကခံစားချက်တောက်ကိုမလိုက်ဘူးသူ့ဘဝသူပဲကြည်ကြည်ငြိမ်ငြိမ်ရှိချင်တယ်သူ့ကိုယ်သူကာကွယ်ချင်တယ်အဲ့ဒီအတွက်ကြောင့်သူစီးချတာပဲပေါ့နော်သူကအရာရာကိုရှင်းရှင်းလင်းလင်းပဲဖြစ်ချင်တော့ရဆိုရဲစိတ်သဘောထားအခုချိန်ဖြစ်နေရပေါ့နော်နောက်တစ်ခါက 3.1 သူကရှေ့ကိုလည်းဆက်သွားမယ်ဒါပေမဲ့သူကကိုယ့်ကိုလည်းမျှော်နေသေးတယ်ကိုယ့်စီကသတင်းစကားတွေကိုယ့်စီကအခြေအနေတွေကိုလည်းသူကစောင့်ကြည့်နေတယ်လုံးဝကြီးကြောခိုင်းသွားတဲ့ပုံစံမျိုးတော့မဟုတ်ဘူးသူအခွင့်အရေးတစ်ခုခုကိုသူစောင့်နေတယ်နောက်ပြီးတော့သူ့မှာအလုံးနည်းနည်းရှုံနေရထင်တယ်သူခရီးဝေးကိစ္စတွေသွားရဖို့ရှိရထင်တယ်အဲ့ကြောင့်သူကကိုယ့်ကိုစောင့်ကြည့်နေရပေါ့နော်နောက်ဆုံးတစ်ခါမှာကျတော့ Ace of Cards ကြတယ်အဲ့အတွက်သူပြန်လာမှလားဆိုလို့ရှိရင်တော့ပြန်လာဖို့ကတော့အခွင့်အရေးရှိရအခွင့်အလမ်းတွေရှိရအဲ့မဲ့ဒီတစ်ခေါက်ပြန်လာလို့ရှိရင်အရင်ကထပ်ပို့ပြီးတော့အဆင်ပြေလိမ့်မယ်နှစ်ယောက်ကအရင်ကထပ်ပို့ပြီးတော့ခံစားချက်တွေကိုပြလိမ့်မယ်နူးညံ့တဲ့ခံစားချက်တွေလည်းသူစီကကြားရလိမ့်မယ်အထင်လွဲနေရတွေနားလည်မှုလွဲနေရရှိရင်ပြန်ပြေလေသွားနိုင်တယ်ခံစားချက်အသစ်နဲ့နှစ်ယောက်သားကပြန်လဲစတင်မဲ့အလားအလာရှိရပေါ့နော် overall ပြောရရင်သူကကိုယ့်ကိုလုံးဝလက်လွတ်လိုက်တာတော့မဟုတ်ဘူးလက်ရှိမှာသူကအေးစစ်စစ်နေချင်တယ်ဒါပေမဲ့သူ့စိတ်ထဲမှာကိုယ့်အတွက်နေရာတစ်ခုကရှိနေပြီးသားအဲ့ဒါကြောင့် Pine 1အနေနဲ့အရင်ကြီးစိတ်တော့ကမရောက်နေပါနဲ့မကြခင်မှာစိတ်ခံစားချက်အသစ်တွေနဲ့နှစ်ယောက်သားကပြန်လဲပြီးအဆင်ပြေသွားလိမ့်မယ်လောလောဆယ်မှာကတော့သူ့ကိုအတင်းကျပ်ကြီးတိုက်တွန်းတာမျိုးမလုပ်ပါနဲ့ space လေးတစ်ခုထားလိုက်ပါကောင်းမှုတဲ့သတင်းစကားလေးရောက်လာပါလိမ့်မယ်ဒါဆိုရင်တော့ Pine 2ကိုဆက်ကြည့်လိုက်အောင်သူကိုယ့်ကိုတကယ်ပဲလက်လွတ်လိုက်ပြီလားပြန်လာဖို့ရောစီစဉ်ရှိလားPine 2ကတော့နည်းနည်းအားတက်စရာကောင်းတယ်သူကမကြခင်မှာပြန်လာလိမ့်မယ်နှစ်ယောက်ကြားမှာ no contact ဖြစ်နေပေမဲ့သူကအမြဲတမ်းကိုယ့်ကိုတိတ်တိတ်လေးစုံစမ်းနေတော့မယ်ကိုယ့်အကြောင်းတွေကိုလည်းအမြဲတမ်းနားဆွင့်ထားရတယ်ပေါ့နော်အဲ့ဒါကြောင့်မကြခင်မှာသတင်းစကားတစ်ခုမြင်မြန်ဆန်ဆန်ကိုယ့်စီရောက်လာလိမ့်မယ်သူကိုယ့်ကိုလုံးဝမေ့သွားတာမျိုးလည်းမရှိဘူးသူကလေပြောရရင်ကိုယ့်ကိုတော်တော်ကိုမှလိုချင်တတ်မှတ်စိတ်ရှိတယ်နောက်ပြီးသူကခေါင်းလဲမာတယ်မာနကြီးတယ်သူ့ကိုယ်သူလည်းတော်တော်ကိုမှယုံကြည်မှုလွန်ကဲနေတယ်လို့တယောက်သူ့မှာကိုယ့်စီကိုဘလိုမျိုးပြန်လာရမလဲဆိုပြီးတော့အစီအစဉ်ပေါင်း16000ဆွဲနေတာပေါ့နော်သူ့မှာကိုယ့်စီကိုပြန်လာမဲ့အစီအစဉ်ရှိတယ်နောက်ပြီးတော့သူကိုရိုင်းကပဲဒီဆက်ဆံရေးကိုသူပဲထိန်းချုပ်မယ်သူပဲကိုယ် control လုပ်မယ်အဲ့လိုမျိုးစိတ်ရထက်သန်မှုတွေကလည်းအပြည့်ပဲပြန်လာဖို့အစီအစဉ်ရှိလားမရှိလားဆိုရင်တော့ပြန်လာလိုက်မယ်ဒါပေမဲ့ तू ကပြန်လာလို့ရှိရင်တော့အရင်တုန်းကလိုမျိုးကလေးဆန်တဲ့ပုံစံမျိုးတွေမဟုတ်တော့ဘူးပို့ပြီးတော့ commitment တွေပေးလာလိမ့်မယ်တာဝန်ယူမှုတွေလည်းအများကြီးလုပ်လာလိမ့်မယ်တေချာတဲ့ဒီကဝတ်မျိုးနဲ့ကိုယ့်စီကိုပြန်လာမှာဒီတစ်ခါပြန်လာရင်တော့ဒီဆက်ဆံရေးကိုရေရှည်သွားလိမ့်မယ်တခုရှိရတော့ तू က control လုပ်ချင်စိတ်တော့တော်တော်များတယ်သူ့ရဲ့စီးမင်းနဲ့စီးပေါက်နေထဲမှာပဲကိုယ်ရှိစေချင်တာနောက် Pine 2တွေခုချိန်မှာ no contact ဖြစ်နေရင်စိတ်ပူပါနဲ့မကြခင်မှာပြန်လာလိမ့်မယ်ခုကြည့်နေတဲ့လူကယောက်ျားလေးဆိုရင်လည်းကိုယ့်ရဲ့တစ်ဖက်မိန်းကလေးကကိုယ့်စီကိုပြန်လာဖို့လုပ်နေလိမ့်မယ်ဒီအဖြစ်အပျက်တွေကလေတော်တော်လေးကိုမြင်မြန်ဆန်ဆန်ကိုဖြစ်သွားလိမ့်မှာ
ကိုမထင်မှတ်ထားတဲ့အချိန်မှာဒီလူကကိုယ့်စီကိုပြန်ရောက်လာလိမ့်မယ်။အဲ့ဒါကြောင့်သူပြန်လာတဲ့အချိန်မှာတော့ကိုယ့်ဘက်ကတည်ငြိမ်ငြိမ်နဲ့အဲ့လိုစိတ်နဲ့ပဲသူ့ကိုကြိုဆိုလိုက်ပါ။သူကအရာရာကိုသူပဲဥဆောင်ချင်နေတာ။အဲ့ဒါကြောင့်ကိုယ်တိုင်ကလည်းကိုယ့်ရဲ့ကိုယ်ပိုင်ရပ်တည်ချက်ကိုကဘယ်လိုမျိုးဖြစ်ချင်လဲဆိုတာကိုသူ့ကိုပြပြတသားပြောဖို့လိုတယ်။စကားပြောတဲ့နေရာမှာလည်းဒဲ့ပြောတာကပိုပြီးအဆင်ပြေတယ်ဒီလူနဲ့ကလေ။တော့ Pine 2တွေတစ်ပတ်လူကပြန်လာပါလိမ့်မယ်။ Pine 3ကိုဆက်ကြည့်လိုက်အောင်။ဒါဆိုရင် Pine 3တွေကိုဆက်ကြည့်လိုက်အောင်နော်။ Pine 3ရဲ့တစ်ဖက်လူကအခုချိန်မှာတော်တော်လေးကိုစိတ်တက်ကြနေရပေါ့နော်။သူကလေသူ့စီကိုရောက်လာတဲ့အခွင့်အရေးတွေကိုတော့မှသူကမဖမ်းဆုပ်နိုင်လောက်အောင်ကိုစိတ်တက်ကြနေရ။သူကကိုယ့်ကိုမေ့နေတာမျိုးလည်းမဟုတ်ဘူး။အပြင်ပန်းမှာတော့ဘာမှမဖြစ်သလိုဘာမှကိစ္စမရှိဘူးနင်းမရှိလဲကဘာမှမဖြစ်ဘူးဆိုပြီးဖြစ်ပေမဲ့တကယ်ကြတော့သူ့အနေနဲ့သူတော့တော်တော်လေးကိုဟန်ချက်ညီအောင်ထိန်းနေရတယ်။သူ့ကိုယ်သူပိတ်လှောင်ထားတယ်ပေါ့နော်အဲ့လိုမျိုးဖြစ်နေစိတ်တက်လည်းကြနေရဒီလူကနောက်တစ်ခါက judgment ကကြတယ်အဲ့အတွက်ကြောင့်လေနှစ်ယောက်သားဝေးနေတဲ့အချိန်မှာသူကအတိတ်ကိုပြန်စဉ်းစားနေရငါဘယ်နေရာမှာမှားခဲ့တာလဲတင်ကရောသူ့အတွက်ဘယ်လောက်အထိအရေးပါလဲဆိုတာကိုသူပြန်သုံးသပ်နေရသူ့ရဲ့အမှားတွေကိုလည်းသူပြင်ဆင်ခြင်းနဲ့တဲ့ကိုတေချာသုံးသပ်နေရပေါ့နော်အတိတ်ကိုပြန်ပြီးတော့တန်းတာနေရနောက်ဆုံးကကတော့ The Sun ကကြတယ် The Sun ကတော့တော်တော်ကောင်းတယ်အဲ့တော့ကျင်းတွေပေါက်ပြန်လာလိမ့်မယ်နှစ်ယောက်ကြားမှာရှိခဲ့တဲ့ပြဿနာတွေအရင်ကနားလည်မှုလွဲခဲ့တာတွေရှိသွားရင်တော့မှအကုန်လုံးကရှင်းလင်းသွားလိမ့်မယ်ပြီးတော့နှစ်ယောက်ကပြန်ဆုံလိမ့်မယ်တေချာဘောက်ကိုပြန်ဆုံမှာနှစ်ယောက်ကအဲ့တော့ပြန်လာမလားဆိုရင်ကျင်းတွေပေါက်ကိုပြန်လာလိမ့်မယ်အဲ့ဒါကြောင့်ကိုယ့်အနေနဲ့ကလေ Pine 3အနေနဲ့ကလက်ရှိမှာကိုယ့်ရဲ့တစ်ဖက်လူကဘလောက်ပဲ ADS ဖြစ်နေပါစေသူ့ခဏလွှတ်ထားလိုက်နောက်ဆုံးကြရင်တော့သူကကိုယ့်စီကိုပဲပြန်ရောက်လာလိမ့်မယ်အဲ့တော့သူ့မမြန်ဆက်ဆံကိုယ့်စီပြန်ရောက်အောင်ဘာလုပ်ရမလဲဆိုတော့ကိုယ့်ကိုပျော်ရွှင်အောင်ထားပါကိုယ်စိတ်ပျော်ရွှင်လေကိုယ်တိုင်ကတတောက်ပပနဲ့ပျော်ရွှင်ဖြစ်လေကိုယ့်ရဲ့လူကကိုယ့်စီကိုမြန်ဆက်ဆံမရောက်လာလေးဖြစ်လိုက်ပါမယ်အဲ့ဒါကြောင့်ဖြစ်တဲ့ကိစ္စအလုံးကိုအကောင်းလို့ပဲတွေးထားပါကောင်းတဲ့အရာတွေပဲဘဝတွေကိုရောက်လာပါလိမ့်မယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲမင်္ဂလာရှိတော်နေလေးပြကြပါစေ